အားလုံးပဲကြောင်ကြောင်နန္ဒာရဲ့ပရိသတ်ကြီးမင်္ဂလာပါကြောင်ကြောင်နန္ဒာဒီနေ့2019ဒကြ fashion styling အမိုက်စားတွေလိုက်မှာဖြစ်ပါတယ်ကျွန်တော်ပရိသတ်ချပြမှာကျွန်တော်ရဲ့ဝတ်စားဒီဇိုင်နာတော့ Mitundi Panjadiya ဖြစ်ပါတယ်ပြီးတော့ဓာတ်ဒီပါအဲဒါတော့ကျွန်တော်ရဲ့ make up ဆရာ Chris Donna ပါကျွန်တော်ဒီနေ့ရိုက်မှာတော့အရှိမဆောက်နေတဲ့ကျွန်တော်ရဲ့ Perfect Match ကိုနေနေရိုက်မှာဖြစ်ပါတယ်အမိုက်စားအလဲစားပုံကြီးတွေ့ရမယ်နော်လိုက်ကြည့်ကြပါဦးပရိသတ်ကြီးI'm not going to do it.